ဟုတ်ကဲ့ခင်ဗျာဒီဘက်လေးကိုကြည့်ရှုနေကြတယ်ဒီနေ့ရက်ကလူကြီးမင်းများအားလုံးမင်္ဂလာပါခင်ဗျာမမီနီတင်ရမကျေးဇူးပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကဆိုရင် Adobe Acrobat CS နဲ့ Video Design ဖန်တီးတဲ့နီလန်လေးတစ်ခုဖြစ်ပါတယ်ခင်ဗျာပင်လယ်ရေမျက်နှာပြင်ရေအောင်မျက်နှာပြင်ဒီဇိုင်းပေါ့နော်ဒီပင်လယ်ရေမျက်ရေအောင်မျက်နှာပြင်ဒီဇိုင်းကို Adobe Acrobat CS နဲ့ဘယ်လိုမျိုးဒီဇိုင်းဆွဲမလဲဆိုတာကိုအသေးစိတ်ဒီပြလို့တဲ့နီလန်လေးမှာပြလိုက်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာဒီပြလို့တဲ့နီလန်လေးကိုမပြောပြခင်အရင်ဆုံးကျွန်တော်ရှင်းပြပေးချင်တာကားကြတော့ဒီ online သင်တန်းကျောင်းပေါ့နော်ဒီ Adobe Acrobat CS နဲ့ Adobe Premiere Pro CS Video Editor သင်တန်းတို့ကိုဒီတတိယအကြိမ်မြောက်ပေါ့နော်တတိယအကြိမ်မြောက်ဒီ3လပိုင်းတရက်နေကြလို့ရှိရင်စတင်ဖွင့်လင်းมาဖြစ်ပါတယ်ခင်ဗျာဒီအခုချိန်မှာစပြီးတော့လာရောက်စာရင်းပြသွင်းနိုင်ပါတယ်ခင်ဗျာဒီ2လပိုင်း20ရက်နေနောက်ဆုံးထားပြီးတော့စာရင်းပြသွင်းရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာမိမိဟာဗီဒီယိုဒီဇိုင်နာနဲ့ဗီဒီယိုတည်ပြမှုနည်းပညာတွေကိုအခြေခံကနေပြီးတော့ခက်ခက်နနာကျွန်းကျွန်းချင်းချင်းလေ့လာသင်ယူခြင်းနဲ့ဆိုလို့ရှိရင် online သင်တန်းကိုလာရောက်တက်ယူဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ online သင်တန်းမှာဆိုရင်နေ့စဉ်နေ့တိုင်းသင်ပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာ online သင်တန်းမှာဆိုလို့ရှိရင်ကာလာ OK စာတန်းတို့ပြိုင်ပွဲကိုဒီတတိယအကြိမ်မှာဆိုလို့ရှိရင်ကျင်းပပြီးမှာဖြစ်ပါတယ်ခင်ဗျာအထူးအစီအစဉ်နေနဲ့ပေါ့နော်ဟုတ်ဗျာအဲ့ဆိုလို့ရှိရင်မိမိဟာကျွမ်းကျင်နေတဲ့ကိုနားလဲခြင်းနဲ့အချိန်ပေးစရာမလိုဘူးပေါ့နော်ကိုကကိုကိုအားရင်အားသလိုလေ့လာလို့ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီရေအောင်ပင်လေဒီပင်လေရေအောင်ညနေပြင်ပြုတ်တဲ့နီလန်လေးတစ်ခုမှဆိုလို့ရှိရင်အကြီးကဒီမှာငါးတွေကိုဆိုလို့ရှိရင်လည်းဒီစီနီမာဖိုးဒီတွေဆွဲထားတာပေါ့နော်ဒီမှာဆိုရင်ဒီဗီဒီယိုဖိုင်ကိုလည်းဒေါင်းလုဒ်လေးမှာပြေးလာပါတယ်ခင်ဗျာဒေါင်းလုဒ်လေးမှာကိုကဒီ green screen နဲ့ငါးတွေကိုဒီ cinema 4D နဲ့ဒီဇိုင်းဆွဲပြီးွားတဲ့ခါကြလို့ရှိရင်ဒီ Adobe Acrobat CS နဲ့ key ဖြတ်တာပေါ့နော်ဒီမှာကကြတော့ဒီ video ဖန်လေးမှာကြတော့ cinema 4D နဲ့ငါးတွေဖန်တီးတဲ့ view ကိုတော့မရှင်းပြတော့ဘူးပေါ့နော်ဟုတ်ကဲ့ဗျာဒီမှာဆိုလို့ရှိရင်ဒီရေအောင်ပင်လယ်မှန်နဲ့ဒီဇိုင်းဆွဲတဲ့မှာဆိုခါဆိုလို့ရှိရင်အဓိကအသုံးပြုတာကကြတော့ဒီ noise effect ကို Adobe Acrobat CS မှာပါဝင်တဲ့ noise effect ကိုအဓိကအသုံးပြုတာဖြစ်ပါလေခင်ဗျာဟုတ်ကဲ့ဗျာမိမိဟာဒီရေအောင်ပင်လေပြုတ်လို့တဲ့နီလန်လေးကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်နဲ့တူလိုက်ပြီးတော့လေ့လာကြည့်ကြပါခင်ဗျာဟုတ်ကဲ့ခင်ဗျာ Adobe Acrobat CS နဲ့ဒီဇိုင်းဆွဲမယ်ဆိုရင်ဘာလို့ရမယ်ဆိုရင်အရင်ဆုံး composition တစ်ခုတည်ဆောက်မှာဖြစ်ပါတယ်အဲ့တော့ composition မှာ composition icon ကိုတစ်ချက်ထောက်ပါထောက်ပါလို့ရှိရင်ဒီနေရာမှာဆိုလို့ရှိရင်ဒီမှာသူ့ main လို့နာမည်လေးရေးလိုက်ပါmail နာမည်ရေးပါလို့ရှိရင်ဒီလိုမှဆိုရင် direction နေရာမှာသူ့ကို20 second အတိုင်းဒါလေးပဲယူပေးမယ်နော်20 second အတိုင်းယူပါရင်ဒီလိုမှ okay ပြလိုက်မယ်သူ့ကို20 second ဒီဇိုင်းကြာလေးပဲဆွဲမယ်ပေါ့နော် okay အဲ့ပါလို့ရှိရင်ဒီလိုမှ record ထောက်မယ်နေယူမှာဘာလို့မှဆိုရင် solid ကိုယူပါယူပါလို့ရှိရင်ဒီလိုမှ water ကို solid ကို name ပြလိုက်ပါ water လို့ name ပေးပြီးရင်ဒီမှာ weight နေရာမှာသူ့ကို2000လောက်ရေးလိုက်ပါနောက်ပြလို့ရှိရင် weight နေရာမှာသူ့ကို2000လောက်ရေးလိုက်ပါ height နေရာမှာလည်းသူ့ကို2000လောက်ရေးပေးလိုက်ပါရေးပြလို့ရှိရင်တို့ဒီမှာဆိုရင် solid ရဲ့ဒီဟာကို black ကိုယူရပေးမယ် solid ရဲ့ color ကို black ယူပြီး okay ပေးလိုက်မယ် okay အဲ့ဒါလေးရပါပြီဆိုလို့ရှိရင်တို့ဒီမှာဘာလုပ်မယ်ဆိုရင် effect ကနေပြီးတော့ effect ကနေပြီးတော့သူ့ကိုဒီမှာ noise gain ကနေပြီးတော့သူ့ကိုဘဲသွားမယ်ဆိုရင် particle noise ကိုထောက်ပေးလိုက်ပါဖရီကဲနောက်ထောက်ပြလို့ရှိရင်တို့ဒီမှာဆိုရင် base နေရာမှာဒါလေးကို domain program set ကိုရွေးပေးလိုက်ပါရွေးပြလို့ရှိရင်တို့ဒီမှာ inbox မှာအမှတ်ကိုပေးပါတေချာလေးလျှောက်ကြည့်ပါတော့ဒီ particle noise ရဲ့ setting ဘယ်လိုချိန်ွားလဲဆိုတာကိုတေချာလေးလျှောက်ကြည့်ပါတော့ဒီမှာကအရေးကြီးတယ်နော် okay အားပြလို့ရှိရင်တို့ဒီမှာ transform နေရာမှာသူ့ကိုဘာလို့ပေးရမလဲဆိုရင်ဒီ scale မှာသူ့ကိုနည်းနည်း short ပေးလိုက်ပါတော့နည်းနည်း short သူ့ကို90လောက် short ပေးလိုက်ပါအားဆိုရင်နောက်တစ်ခုနေတဲ့ခါလေးတင်လိုက်ပါတင်ပြီးတော့နောက်တစ်ခုဒီမှာဆိုလို့ရှိရင်တို့ဒီမှာ soft setting မှာဆိုရင်သူ့ကိုဘယ်လောက်ယူမယ်ဆိုရင်နည်းနည်းတင်ပြလိုက်မယ် soft scale ပါနည်းနည်းတင်ပြရင်သူ့ကို90လောက်ပဲထားပြလိုက်နော်အဲ့လိုဆိုရအောင် okay အဲ့ဆိုရင်တို့ဒီလိုမျိုးလေးညာရပြတဲ့ခါမှာနောက်တစ်ခုဒီမှာ evolution မှာဆိုလို့ရှိရင်တို့ဒီမှာသူ့ကိုကီးသတ်မှတ်ဖို့အတွက်ကြောင့် keyboard ကနေပြီးတော့ order key ကိုဖိပြီးတော့ mouse လေးနဲ့ဒီနေရာလေးကိုလက်ကလေးထောက်ပြလိုက်ပါဒီ led keyboard ကနေပြီးတော့
order ကီးလေးကိုထောက်ပြီးတော့ဒီဘက်ကမောက်လေးနဲ့ဒီကီးလေးကိုသူ့ကိုလက်ကလေးလေးတစ်ချက်ထောက်ပြီးလိုက်။ Okay အဲ့ဆိုရင်ဒီလိုမျိုးလေးကြာလာမယ်။ order key ကိုဖြည့်ပြီးလောက်ထောက်ရတာနော်။အပြင်ဒီမှာဘာရေးရမလဲဆို D I M E die နောက်ပြီးလို့ရှိရင်ကျဲလေးရေးတယ်။ keyboard ကနေပြီးတော့ရှက်ရယ်ရှက်ကိုဖြည့်ပြီးတော့ရှစ်လေးကိုနှိပ်လိုက်တဲ့အခါမှာကျဲလေးရလာတယ်။အဲ့ဒီမှာ200ရေးပြီ။ဒါကြသူ့ရဲ့လောက်ရှာမှုကြိမ်နှုံးကိုဒီလိုမျိုးလေးရေးတယ်နော်တိုင်းရေးပြရင်ဒီမှာကျဲလေးပေါ့နော်ဒီစတားဆိုတဲ့ကျဲလေးကိုကြတော့ကီးဘုတ်ကရှက်ရယ်ရှစ်ရယ်ကိုတွဲဖြစ်ပြီးရေးပါတယ်ရေးပြီးနောက်တစ်ခုအနေနဲ့ဒီမှာဆိုရင်200ရေးပြီးလှုပ်ပေးလိုက်ပါအဲ့ဆိုလုံးလုံးလိုက်ကြီးလိုက်မယ်အဲ့ဆိုသူကဒီလိုမျိုးလေးလှုပ်ရှားနေတာလေးကိုဘာဖြစ်မလဲတွေ့ရလိမ့်မယ်နော်ဒါကကြတော့ဒီမှာ evolution ဆိုတဲ့နေရာလေးမှာသူ့ကိုတိုင်းကိုတို့သတ်မှတ်ပြီးတော့လှုပ်လှုပ်တာနော် okay အပြာလို့ရှိရင်တို့ဒီမှာကြည့်လိုက်ပါဦးစိန်တန်လေးပြည့်တဲ့အထိကြည့်လိုက်ဘာမှမဖြစ်ဘူးဒါကြတော့ကြည့်လိုက်ခါတော့ render ပြန်ကြည့်တယ်လို့ခေါ်တယ်ဒီလိုပြန်ကြည့်ကြည့်ချင်းကြောင့်သူလွတ်လွတ်တဲ့ခါမှာသူကဟိုတို့နောက်ပြန်ကြည့်တဲ့ခါကျရင်မကြတော့ဘူးဗောနော်မနှေးတော့ဘူးဗောနော် okay အပြာလို့ရှိရင်နောက်ခုနေနဲ့ခါလေးတင်လိုက်ပါတင်ပြီးနောက်ခုနေဘာလုပ်ရမလဲဆိုလို့ရှိရင်ဒီမှာ transform ပြန်သွားပြရလို့ရှိရင်ဒီမှာ outside trouble မှာသူ့ကိုတို့ကီးသတ်မှတ်ကြအောင်အဲ့တော့ indicator ကိုအစမှထားပြီးတော့သူ့ကိုထိုကယ်ဒီ motion လေးကိုတစ်ချက်ထောက်ပါထောက်ပြီးတော့ key ကသတ်မှတ်လာမယ် keyboard ကယူထောက်ကြည့်လိုက်ပါဒီမှာ key ဝင်လာတယ်နောက်ပြီး indicator ကို number 1ခွဲကြောက်ဒါ second 1ခွဲလောက်ထားပြရလို့ရှိရင်တို့ဒီမှာသူ့ကိုနည်းနည်းတကြာလေးအောက်ကိုဆွဲချလိုက်အဲလောက်ဆွဲချလိုက်တော့သူ့အနည်းဆုံးက800ကျော်ကျော်လောက်ဆွဲချလိုက်အဲဆိုရင်တို့လိုလိုက်ကြည့်လိုက်မယ်okay sorry no okay tu ki ta mat da de atai da di la ba tu ya di bak ko ja do ma ya da u tu la di bak ko ja do tu aw sin na myo ma shi u ma yet ni de a so lo shin tu ba lo wa ma so yin tu di bak ko le di lo myo ba aw sin na myo go di ko le aw sin di lo myo aw sin wa da myo go tu wa pya chin le so yin di ma outside di trouble ni go tu wa ki ta mat ka ma a lo keyboard ga ni order le go phi da pyo lo shin tu ga ni myo shin go tcha thaw lai ba lag le ni tcha thaw lai yin okay ဒီလိုမျိုးလေးအတန်းကြာအဲ့ဒီမှာတို့ဘာစာရေးပြရမယ်ဆိုရင် LOOP law နောက်ပြီးတော့ OUT အောက်ကြတော့ O ဟာအကြီးရေးမယ် OUT အောက်အကြီးရေးပြီးနောက်ပြီးဂွင်းစာဂွင်းပိတ်ရှက်ကိုဖိပြီးတော့9ရဲ့0ရဲ့နှိပ်လိုက်ရင်ဂွင်းစာဂွင်းပိတ်လေးရပါတယ်အဲ့မှာအလေအဲ့ဒီအလေမှာဘာထားမယ်ဆိုလို့ရှိရင်တို့ဒီမှာအာနာဘီနာကတို့ဟိုမှာဟို overdate comma နဲ့ embedded comma ဆိုတဲ့ဟာလေးကိုရှက်ကိုဖိပြီးတော့နှစ်ချက်ဖွင့်တယ်နှိပ်တယ်အဲ့တူအကြတော့ရှက်ကိုဖိစရာမလိုတော့နော် overdate comma နဲ့ embedded comma ဆိုရင်ရှက်ကိုဖိစရာမလိုဘဲနဲ့ဖွင့်တယ်အလေလေးကိုအဲ့အလေမှာပါရေးရမယ်ဆိုလို့ရှင် O F S S E D set ဆို outside ကိုရေးပြီးတော့ဒီမှာကြီးကြီးနော်တလားဒီလိုမျိုးလေးရလာမယ်နော်ဒီမှာ loop off အဖွင့်အပိတ် outside ဆိုရလာမယ်အဲ့ဆိုရင်ဒီလိုအကြီးကြီးလိုက်မယ်တကယ်လို့မဒီစာသားကိုမမြင်ဘူးဆိုကျွန်တော်ဒီဘက်ဒေါက်လေးမှာပြောကျွန်တော်မြင်အောင်ကြီးရေးလာပေးမယ်နော်ဘယ်လိုရေးရလဲဆိုတာနော်okay အဲ့ဒီတော့အဆအဆုံးတို့လားကြာတာဘူးတွေ့ရလိမ့်မယ်နော်အားလုံးမတွေ့ရလိမ့်မယ်နော်လွယ်ပါရဲ့နော်သူကြာနေတာတို့လား okay okay အပြူရရှင်ဘာလို့မဆိုသူ့ကိုဒီမှာဆိုရင်တင်တော့ wakili ထောက်မယ် pre composition ထောက်မယ်ထောက်ပြရင်တို့ဒီမှာဆိုရင်ဘာရေးမယ်ဆိုရင် water ပေါ့တပွေတီ water flow ရေးပြရရင်ဒီမှာ okay ကိုပေးလိုက်မယ်ဒါ composition ဖြစ်သွားတယ်အဲ့တော့မှသူ့ကိုဒီနေရာလေးကိုတစ်ချက်ထောက်ပြီးတော့ shift bar လေးထောက်ပြီးတော့ဒီမှာဆိုရင်တတိတုံးလေးယူပြလိုက်မယ်ယူပြတဲ့ခါမှာဒီလိုမျိုးလေးပေါ်လာတဲ့ခါမှာသူ့ကိုတို့ဒီမှာဆိုရင် a ဝင်ကိုအတန်းကနေပြီးတော့တို့ဒီမှာဒီမျိုးတို့ဒီမှာဆိုလို့ရှိရင် bear ဝင် sorry နော်တို့ဒီမှာဆိုလို့ရှိရင်ဘာလုံးမဆိုရင်ဒီမှာသူ့ကိုတတိတိယူလိုက်တယ်ယူလိုက်တဲ့ခါမှာသူ့ကိုဒီမှာဒီဘက်ကဒီ rotation tool လေးကိုယူမယ်ယူပြရလို့ရှင်တို့ဒီမှာသူ့ကိုဒီ AA ဝင်ရုံနဲ့တို့မျိုးလှည့်မယ်လှည့်တဲ့ခါမှာ keyboard ကနေပြီးတော့ဘာလုပ်ရမလဲဆိုရင်ရှက်လေးကိုဖိလိုက်ပါအဲ့ဒါဆိုအဲ့လိုအတန်းလေးဖြစ်သွားတယ်အားလုံးမနားလိုက်မယ်နော်ဒီမှာဆိုရင် rotation tool လေးယူပြီး keyboard ကရှက်ကိုဖိလိုက်လို့ရှင်အဲ့လိုလဲသွားတယ်လွတ်ပြီးလိုက်တယ်လွတ်ပြီးတော့မှ selection tool ပြန်ယူတယ်ယူပြီးတော့မှသူ့ကိုအောက်လေးကိုဆွဲချလိုက်တယ်အဲဆွဲချပြီးတော့မှသူ့ကိုဒီဟာဒီဘက်ကဟာလေးကိုဟိုရှိတ်လေးလေးဆွဲထုတ်လိုက်တယ်ဆွဲထုတ်ပါလို့ရှိရင်ဒီမှာ keyboard ကနေပြီးတော့ s ကိုထောက်ပါ scale မှာဒါလေးကိုပြည်ကြည့်ပေးလိုက်အဲရေးပြည်ကြည့်အောက်ချလာလိုက်မယ်အဲဒါလေးကိုဒီလိုမျိုးလေးဆွဲပြီးချက်ထုတ်လိုက်မယ်ချက်ထုတ်ပြီး scale လေးနဲ့ပဲပြည်ကြည့်လိုက်မယ်ကွာ
အများကြီးလေးပြီးမကြည့်နဲ့အောင်โอเคလောက်ရပြီအပီတူတစ်ချက်တော့ပြီးလို့ရှိရင်ဒိုဒီမာဆိုလို့ရှိရင်မင်းရောင်းနေ reading ရဒူးမှာပဲသူ့ကိုဖိဖိတာဖိပြီးဒိုဒီမာဆိုရင် elephants we do ကိုယူမယ်ယူပြီးတော့ရှိရင်သူ့ကိုနှစ်ချက်ထောက်လိုက်အဲဆိုဒီမှာ must အနေနဲ့ live ဖြစ်သွားတယ်လားအဲအဲ့တော့မှသူ့ကိုဒီ must နေရာမှာသူ့ကိုဘာလို့မဆိုရင်သူ့ဒီဟာလေးကိုဒီဘက်လေးကိုဆွဲပြီးတော့ဝါးပြီးလိုက်မယ်ဝါးပြီးရလို့ရှိရင်တို့ဒီမှာဒီဟာလေးကိုဒီဘက်လေးကိုရှော့လိုက်မယ်အဲတရားကြော်လိုက်ရှော့လိုက် Okay အဲ့ဒီတို့လိုက်ကြီးလိုက်မယ်အဲအဲ့ဆိုရင်အောက်ကနေပြီးတော့ water ပုံစံလေးမရလာဘူးလားရလာမယ်နော်ရလာပြောလို့ရှိရင်မှာနောက်တစ်ခုပါထပ်လုပ်ရမယ်ဆိုလို့ရှိရင်တို့ဒီမှာဒါလေးကိုခဏကြည့်ပြီးတော့တစ်ချက်ထောက်မယ် alpha ကနေပြီးတော့ပြီးသွားမယ်blue share ring မှာ cc cc button blue bra ကိုရွေးမယ် cc button bra ကိုရွေးပြီးတော့ဒီနေရာမှာ9လောက်ရွေးပြီးလိုက်အဲဆိုမှပြောင်းလဲသွားတာအဲအကောက်လေးပြောင်းလေးပြောင်းလဲသွားတာနော်အဲဒီမှာ walking ထားမယ်နေယူမှာ solid ကိုယူမယ်နောက်ပြောလို့ရှိရင်ဘာလုပ်ရမလဲဆိုရင်ဒီမှာ color ပေါ့နော် color sky အပြောလို့ရှိရင်တို့ဒီမှာဆိုရင် make comedy size ကိုထောက်ပါထောက်ပြီးတို့ဒီမှာ color လေးပြောင်းပြီးလိုက်မယ်ကိုကျဲနေတဲ့ color လေးပြောင်းပေါ့နော်okay အဲ့ဒီတို့ဒီမှာဒီမှာ swift tag ကိုပဲတစ်ချက်ထောက်ရလို့ရှိရင်သူ့နေရာမှာဘာလုပ်ပေးရမလဲဆိုရင်အဲ sub light ကိုယူပြလိုက် okay အဲ့ဆိုရင်တို့လိုရတဲ့လူမျိုးလေးမရအောင် water လေးရလာပြီနော် okay ဒါရေအောင်ပေါ့အဲရေအောင်တော့မကြည့်သေးရေအောင်နည်းနည်းစိမ့်သွားတာအဲ့ဆိုရင်ဒီမှာနေရာမှာ solid ကို setting ကိုပြန်ပြင်မယ်အဲလူလေးနက်နက်လေးပေါ့အဲလူလေးအဲ okay အဲ့ဆိုဒီအောင်လေးကအဆင်ပြေပြီနော် okay အဲ့ဒါပြောလို့ရှိရင်နောက်တစ်ခုနည်းနည်းဘာလုပ်မလဲဆိုရင်ဒီတို့မှာသူ့တစ်ချက်ထောက်ပြီးတော့ keyboard control ရဲ့ dl ကိုတွဲနှိပ်လိုက်ပါနှိပ်ပြီးဒီတို့မှာဆိုရင် selection tool ကိုယူမယ်ယူပါလို့ရှင်သူ့တို့ဒီမှာဒါလေးကိုနည်းနည်းကြည့်ပြီးတော့အပေါ်ဆွတ်တင်ရမှာ ఓ okay အဲ့လားဆွတ်တင်မယ်ပြန်ပြီးတော့မူရင်းတိုင်းပြန်ထားမယ်ထားပြီးတို့ဒီမှာဆိုလို့ရှင် y နဲ့တင်းတဲ့ဒီလိုလေး y ဝင်ယူလေးနဲ့တို့လေးသွားလိုက်တယ်သွားပြီးသူ့တစ်ချက်ထောက်ပြီးလို့ရှင်တို့ဒီမှာဒီ effect ကို delete လုပ်ထွက်လိုက်မယ်လောက်ပါရင်နောက်တစ်ခုဒီမှာဘာလုပ်အောင်မယ်ဆိုလို့ရှင်သူ့တို့ဟာဒီအောက်ဒီ color အောက်ကိုဆွဲချတာပြေးလိုက်ဆွဲချပြီးသွားလို့ရှိရင်တို့ဒီမှာဘာလို့မဲဆိုဓာတ်ပုံယူမယ်ဓာတ်ပုံမယူရင်သူ့တို့ဒီမှာဆိုရင်တတိတီတို့ရွေးဒီမှာသူ့တို့ဘာလို့အောင်မဲဆိုလို့ရှိရင်သူ့ဒီအပေါ်ဆုံးကဟာကိုဒီ water flora ကိုတစ်ချက်ထောက်ပြီးတော့ rocket ထောက်မယ် peak composition လုပ်ပြီးသူ့တို့ဒီမှာဆိုရင် sky ပေါ့ sky လို့ name ပြောင်းပြီးတို့ဒီမှာမှုကိုရွေးပေးပြီး okay ပေးထားလိုက် okay အဲ့ဒီရပြီနော်အဲ့ဒီဒီမှာဒီ download link မှာပဲပေးထားမယ်ဒီ green screen ဘင်းနဲ့ဒီဟိုဟာနဲ့ကိုဒီ green screen နဲ့ဒီဓာတ်ပုံနဲ့ဒီကောင်းကင်ပုံနဲ့ဒီဟိုငားတွေနဲ့ကိုဒီပေးထားမယ်ဒါလေးကိုတော့ဆွဲထည့်ထားလိုက် download link မှာပေးထားမယ်နော်ဒီ video တွေနော်ဒီဓာတ်ပုံနဲ့ဒီ video ငား video နဲ့ပေးထားမယ်နော် okay အဲ့ဒီဒီမှာဒီ sky button လေးကိုဒီရဲ့ကိုဆွဲထည့်လိုက်ထည့်ပြလို့ရှိရင်သူ့ကိုဘာလို့အောင်မယ်ဆိုလို့ရှိရင်တို့ဒီမှာသူ့ကိုတတိတိပေးလိုက်ပေးပြလို့ရှိရင်တို့ဒီမှာတတိတိနဲ့သူ့ကိုဆွဲပြီးတော့ကျင်းပေးထားလိုက်အဲနည်းနည်းကျင်းလိုက်မယ်အဲကျင်းပြလို့ရှိရင်ကျင်းပြလို့ရှိရင်ဒီဟာလေးနဲ့ဆွဲပြီးတော့ချဲလိုက်အဲဒီပေါက်လေးနဲ့ဆွဲချက်ချဲပြီးသူ့ကိုဒီပေါက်လေးလောလောလေးဆွဲထည့်ထားဆွဲတင်ထားအဲဒါမှဆွဲထားလိုက် okay အပြောလို့ရှိရင်တို့ဒီမှာဆိုရင်သူ့ကိုတစ်ချက်ထောက်မယ်အောက်ကိုဆွဲချလိုက်မယ်ဒီဒီ sky အပေါ်ဆုံးဟာကိုအောက်ကိုဆွဲချဆွဲချပြီးသူ့ကို walking ထောက်ပြီးလို့ရှိရင် peak composition ထောက်မယ်ထောက်ပြီးတော့ဒီမှာဆိုရင် sky photo ပေါ့ sky po ဒီ composition တခုသူ့ကိုတိစားထားလိုက်မယ် okay အပြောလို့ရှိရင်သူ့ကိုသူ့ဘာလို့မဆိုတတိပေးမယ်တတိပေးမယ်တတိပေးပါလို့ရှိရင်ဒီမှာ twice bar ကိုတစ်ချက်ထောက်ပါထောက်ပြီးတော့ဒီမှာဆိုရင် no နေရာမှာ fr mark ကိုယူပစ်လိုက် okay အဲ့ဆိုဒီလိုပုံစံလေးမရလာဘူးလားရလာပြောလို့ရှိရင်တို့ဒီမှာ effect ကနေပြီးတော့ဒီမှာဆိုလို့ရှိရင် submenu style line ကနေပြီးတော့ cz color ကိုရွေးပြလိုက်ရွေးပြလို့ရှိရင်တို့ဒီမှာ surface မှာ surface ဒီနေရာမှာတို့ sky ရွေးပြမယ်ရွေးပြလို့ရှိရင်သူ့ကိုတို့ဒီမှာအဲနည်းနည်း short မယ် short ပြလို့ရှိရင်တို့ဒီမှာဆိုရင်သူ့0ထားပြလိုက်သူ့နည်းနည်း short မယ် okay အဲဆိုရင်တို့ဒီမှာဆို sky ဟိုဒီနေ့လေးအောက်ချလိုက်ပေါ့အောက်ချလိုက်အပြင်ကြည့်လိုက်မယ် okay သူ့အံကိုလည်းနည်းနည်းအောက်ချလိုက်သူ့ဒါလေးနည်းနည်းအောက်ချလိုက် okay
โอเคดูนู่นเลยยาวเลยนะการีเนเน่ตัดเดียนะบ่เนาะบ่ามาหมอบ่ามาหมอบ่เนาะโอเคอะดูดูไล่จี้ได้มั้ยวะโอเคไม่เอาละตาก๊องกินตะล่ะทีมาตาก๊องกินตะล่ะก๊องกินโอ้ที่วอเตอร์เพ็ดได้ไอ้เหยิ่ลิไม่ถั่วออล่ะถั่วตัวเลยเนาะอะสุรุษิอะลงเวยามเนาะรอบคู่นี้เนี่ยบาเซลโลอ่ะมั้ยส่วนจี้โอมั้ยตูโอ้รอบคู่นี้เนี่ยเดี๋ยวมาที่สกายโดเฉ็ดเอาคีย์บอร์ดคอนโทรลเยดีเอด้วยนี่นับไปยังญสิลิพื้นน่ะဖွင့်လာပြောလို့ရှိရင်ဒီမှာ effect ကနေပြီးတော့ blue share တွေမှာ cc wire blue ကိုရွေးပြလိုက်ရွေးပြရင်ဒီမှာဆိုလို့ရှိရင်ဗာရွေးရမယ်ဆိုရင် folding zone ကိုရွေးပြလို့ရှိရင်ဒီမှာသူ့ကိုနည်းနည်းဆွဲတင်ပြလိုက်တရားကျော်တော့ဝါပြလိုက်အဲ့ပြီးတော့မှသူ့ဒီဘက်က point လေးကိုဟိုးပေါ်ဆွဲထားဆွဲတင်လာလိုက်အဲအောက်ကြအောင် okay အဲ့ဒီမှာသူ့ကိုဗာရွေးမယ်ဆိုရင် arc ကိုရွေးလာပြလိုက်ရွေးလာပြီးသူ့ဒါလေးကိုဆွဲတင်လာပြလိုက်โอเคอัปเดตสิมาตู้ติชะทามั้ยอัลฟาก็နေပြီးတော့ကာလိုဂရေရှင်ကနေပြီးတော့သူ့ကိုဘယ်သွားမယ်ဆိုရင်เลเวลကိုသွားပြီးရင်ဒီမှာဒီနားလေးမှာသူ့ติชะทောက်ပြီးတော့ติชะทောက်မယ်ထောက်ပြီးဒါလေးဒီလိုဆွဲကျင်းမယ်ဒါလေးကိုဒီလိုမျိုးဆွဲကျင်းလာမယ်โอเคโอเคအဲ့ဒီတို့လိုကြီးလို့ရပြီကြီးလိုက်မယ်ဒါဆိုလို့ရှိရင်တော်တော်လေးကိုအဆင်ပြေလောက်ပြီပေါ့နော်ဒါကြတော့ဒိုးဘလိုမရီရီကောင်းကင်ထဲမှာနေထိုးတဲ့အဲ့ဒီကာရက်တာလေးကိုဒိုးဖန်တီလို့မရဘူးလားရပါတယ်နော်လွယ်ပါတယ်မခက်ပါဘူးနော်ဒါလေးရကြလို့ရှိရင် तू อ่ะဘလိုလဲဆိုလို့ရှိရင်ဒိုးဒိုးဒီကန်းကြီးတွေဒါမှမဟုတ်လို့ရှိရင်ဘောနော်ပင်လေတွေရဲ့အောက်မှာဒီလိုဖြတ်တန်းသွားလာတဲ့ရိတ်ကွင်းလေးတွေကိုဒိုးရိုက်လို့မရဘူးလားရတယ်နော်ဒါကြတော့ waterชีซีซินน่ะเนี่ยอปอก็ก้องกินเนี่ยชีโอมีเนี่ยได้ปုံตระหนี้ดิดูดิฟันดีโลไม่เอาละยาเนาะอลุบยาซินเดี๋ยวส่วนยาพี่ไอ้มากวนกูบาลงมาคาราเล่ดิเฉยมั้ยกวนกูเสร็จแจกวนกูคาราเล่เฉยมั้ยโซลิดคาราเล่ปะเนาะอนาคตดิก้องกินเนี่ยคาราเล่ดิถ้าไม่รู้ရှင်ดูดูมาชีเนี่ยคาราเล่ดิกูบังกูเสร็จแจกเฉยจี้ปะเนาะถ้าจ้ะတော့ตะดิปิโลเดนีลันนี่ตะคู่นี้เนี่ยเว้ยแชร์ให้เปลี่ยนลงไปดาปะเนาะโอเคไอ้มาส่วนไม่เอาละยาพี่เนาะအဲ့ဆိုလို့ရှိရင်ဒီလိုမျိုးလေးဒီဇိုင်းလေးတစ်ခုတို့မရရှိပါတူဝိုင်းနော်အဲ့ဒီမှာတို့ဘာလို့ရမလဲဆိုရင်တို့ဒီမှာငါးဟူထည့်မယ်ငါးဟူဒီရဲကိုဆွဲထည့်လိုက်မယ်ဆွဲထည့်ပြီးတော့ရှင်တို့ဒီမှာဆိုရင်ငါးတွေကို effect ကနေပြီးတော့ဒီ green screen ဖြတ်ဖို့အတွက်ကြောင့် key ကနေပြီးတော့ key light 1.2 ကိုယူမယ်အဲ့ဒီမှာသူ့ကိုဒီ key ကိုတစ်ချက်ထားလိုက် okay အဲ့ဆိုရင်ငါးလေးတွေလည်းသူ key ဖြတ်ပါတယ်အကြီးလိုက်မကွာတို့လောက်လာကို okay အဲ့ဆိုလို့ရှိရင်အဲ့ဒီရဲ့ตุเปนเลยดิกันจิเนี่ยมา9ดิฉะกูนี่แหละตบอเตียานี่กูแหละดูไม่อยากชื่อเลยล้วยไปเลยเนาะดิ9ดิอ่ะไอ้ตัวบายฟันดีตาโซซินีมา 4D โดมายาไซดีโบเนาะ 3D แอนิเมชั่นซวยซอฟต์แวร์ดิเนี่ยฟันดีตาล่ะဖြစ်ပါတယ်โอเคอะဆိုလို့ရှင်ดิပြုလို့တဲ့နီးလန်လေးကိုရလိုက်မယ်လို့ညွှန်လင်းပါတယ်အဲ့ဆိုရင်သူကိုတို့ဟိုဟိုတိမ့်မယ်ဆိုလို့ရှင်တို့ဘာမှတိမ့်မယ်ဆိုလို့ရှင်မှာလာကြည့်လိုက်เนาะโอเคဒီအားလေးကိုဘယ်လိုဖြစ်သေးမယ်ကွန်ဗာစေးရှင်းမှာကွန်ဗာစေးရှင်းကိုတစ်ချက်ထားပဲထားလို့ရှင်အပရီဝင်တာလေးကိုတွားမယ်တွားပြလို့ရှိရင်ဒီမှာဆိုလို့ရှိရင်ကန်စတုန်းနေရာမှာဒူဘာလို့ပြရမလဲဆိုရင်ကန်စတုန်းတခြားတော့ဒီမှာ8.6 လေးကိုရွေးမယ်အပီရင်အတန်ပါလဲဆိုရင် audio အပေါ်မှာမှတ်ပေးမယ်မပါဘူးဆိုရင်အမှတ်မပေးနဲ့ okay ပေးမယ်နောက်ပြီးဒီမှာဒီအားလေးတစ်ချက်ထားမယ်ထောက်ပြီးပေးနေရာမှာတသိမ့်မယ်ဆိုရင်မဝါတာနေမရေးမရေးပါလို့ရှင်တို့ဘယ်နေရာမှာတသိမ့်မယ် desktop ရဲ့ဘယ်နေရာမှာတသိမ့်မယ် after effect or justify နေမှာအမှ save ပေးမယ် save ပြီးရလို့ရှင်တို့ဘာလို့မလဲ render ကိုထောက်ပြလိုက်ပါ okay အဆလို့ရှိရင်ဒီဘန်လေးကိုကြည့်ရှုနေကြတဲ့လူကြီးမင်းများအားလုံးတို့ဒီ wide ကန်းကြီးအောက်ပုံတန်းဒီဇိုင်းဆွဲတဲ့ဒီရေအောက်ပုံတန်းဆွဲတဲ့ဒီဒီဇိုင်းလေးကိုဟိုရရှိလိမ့်မယ်လို့ပြောလင်းပါတယ်ကိုကနားမလည်သေးဆိုရင်ထပ်ကလေးလေးကြည့်ပါထက်ကလည်းလိလာပါတော့နောက်တစ်ခုအနေနဲ့တကယ်လို့ဒီပြုတဲ့နည်းလေးမှာအခက်အခဲရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ကိုလာရောက်ပြီးတော့မင်းမြန်ပြီးအကူအညီများတောင်းထင်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာအားဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုဒီနားမှတင်ရှင်းလာလိုက်ပါတယ်ခင်ဗျာ